ပဲခူးတိုင်းဒိုင်ဦးထောင်မှာအကျဉ်းသားတွေကိုကျွေးတဲ့အစားအသောက်တွေဆိုးရွားလာပြီးစေကူတာမှုဆိုင်ရာပါဆယ်ပစ္စည်းတွေကိုပိတ်ပင်နေတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ WOPP ကထုတ်ပြန်ပါတယ်။ဒိုင်ဦးထောင်ကိုလွန်ခဲ့တဲ့2ပတ်ခန့်ကညွှန်မှုလာရောက်စစ်ဆေးခဲ့ပြီးညွှန်မှုဆိုသူလာရောက်ပြီးနောက်မှာအကျဉ်းထောင်အတွင်းကျွေးတဲ့အစားအစာတွေဟာစားတောက်လို့မရတဲ့အထိဆိုးရွားလာတယ်လို့ WOPP အဖွဲ့ကပြောပါတယ်။ဒီအစားအသောက်တွေကိုစားတောက်ပြီးတဲ့နောက်မှာအစာအိမ်နာတာဗိုက်အောင်နာနဲ့အစာအိမ်ယောဂအခြေခံရှိထားသူတွေအတွက်ယောဂပိုမိုဆိုးရွားလာတဲ့အခြေအနေတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။ဒီအခြေအနေတွေကြောင့်ကျန်းမာရေးဆောင်ရှောက်မှုတောင်းခံတဲ့အခါပါရာစီတမောကိုသာသုံးစွဲဖို့အကျဉ်းထောင်ကပေးခဲ့တယ်လို့ WOPP အဖွဲ့ကဆိုပါတယ်။ဒါအပြင်မိသားစုဝင်တွေကထောင်ဝင်စာပါဆယ်တွေကတဆင့်စေဝါတွေပေးသွင်းရမှာလဲကြားကဖြတ်ယူထားတာထောင်ဝင်စာပါဆယ်သွင်းခွင့်မပေးတာနဲ့အရေးသွင်းညံ့ပစ္စည်းတွေနဲ့လဲလှယ်ထားတာတွေကိုအကျဉ်းထောင်ဝန်ထမ်းတွေကပေါ်ပေါ်တင်တင်ဆက်တိုက်ကျူးလွန်နေတယ်လို့သိရပါတယ်။အဲ့ဒီအပြင်နိုင်ငံရေးအကျဉ်းသူတွေကိုအကျဉ်းထောင်နေရန်တွေကိုတန်ရှင်းအောင်တိုက်ခိုင်းတာအော်ဟစ်ဆဲဆိုတာအခြေခံရပိုင်ခွင့်နဲ့အညီနေထိုင်ခွင့်ပြုဖို့ပြောဆိုတင်ပြတဲ့နိုင်ငံရေးအကျဉ်းသူတွေကိုတိုက်ပိတ်အကျဉ်းချတာတွေပြုလုပ်နေတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကထုတ်ပြန်ပါတယ်။အဲ့ဒီအပြင်နိုင်ငံရေးအကျဉ်းသူတွေကိုအကျဉ်းထောင်နေရန်တွေကိုတန်ရှင်းအောင်တိုက်ခိုင်းတာအော်ဟစ်ဆဲဆိုတာအခြေခံရပိုင်ခွင့်နဲ့အညီနေထိုင်ခွင့်ပြုဖို့ပြောဆိုတင်ပြတဲ့နိုင်ငံရေးအကျဉ်းသူတွေကိုတိုက်ပိတ်အကျဉ်းချတာတွေပြုလုပ်နေတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကထုတ်ပြန်ပါတယ်။